โอเคนะจูดูไล่ไปเลยทีนี้จะเนาะ knowledge sharing เลยพี่เด้วิโรชินลงมาขึ้นมาเลยต้องเว้นเนี่ยจะเนาะนวอินจิเนียร์ด้วยพี่ไม่พี่ต้องมาเลยซอฟต์แวร์จะมาป่าเลยจีก็ลีลาเลยติงงานอะไรมาเราไม่ป่าอูแต่ไม่จะเนาะลงมาขึ้นเราต้องเว้นเนี่ยเราปะ wireless ไปในจีมนะ fiber installation ไปในจีมนะ wireless ไป installation ไปหนูไป side to side ดีกูจะเนาะเป็นรูมิวลาวส์เนี่ยเป็นรูมิวไปหนูไปหนูลีสเลยบ่เนาะปีโลเชนไฟบาร์ดูเลยบลูลีสเลยไอ้ดีได้ดูบลูต้องชาเลยสุราดีกูจะเนาะไอ้ดีได้เนี่ยปัตตาบีโอจะเนาะต้องอยู่เลยซอฟต์แวร์ได้สิเลยบ่เนาะไอ้กองอ่ะเนาะGoogle App บ่เนาะไอ้ Google App เนี่ยไซด์ดูไซด์ดีไปหนูไปนี่ปีโลเชนจะเนาะลีสลงเรียหาดีลาวส์เอเรียดีบ่เนาะจะเนาะอะไรกูจะเนาะทีนี้เปรียบๆไปมาเพื่อบาร์เลยอ่ามาဖြစ်ပါတယ်အတူတုံးနဲ့တိတိယောက်လေးပေါ့เนาะကျွန်တော်တို့လည်းလက်ရှိမှာလည်းတုံးတယ်เนาะတချို့လုပ်ငန်းခွင်တွေမှာလည်းတုံးမှာပါတဲ့အဲ့တော့ကျွန်တော်ဒီကောင်တွေကဘယ်လောက်အထိကိုမိုက်တယ်ဆိုပြီးဘယ်လောက်အထိမိုက်တယ်ဘယ်လို create လုပ်ရတယ်ဘယ်လို file နေထုတ်ပြီးရောဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်ချက်ပြပြပေးပါမယ်ဒါကတော့ကျွန်တော်စက်မယ်ပြမယ်လက်လောင် location နေပေါ့เนาะလက်လောင်နေပါကျွန်တော်ဒါကတော့ကျွန်တော်တို့လုပ်တဲ့ projectไฟล์นี่บ่เนาะဒီកောင်នេះទៅခဏတော့ပြဖဲထားလိုက်ပါเนาะโอเคဟိုကဒီလက်လောင်တွေကိုထည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါ location တစ်ခုစတဲ့မယ်ပေါ့เนาะအင်းစတဲ့မယ်ဆိုလို့ရှိရင်ဒါဥမာအနန္တပဲဖြစ်ဖြစ်ပါဖြစ်ဖြစ်ပေါ့เนาะ already do ပဲဖြစ်ဖြစ် speed တက်နေပါတယ်မှာဆိုလို့ရှိရင်တို့ကာဗရိတ်အယောင်နေချေတာအမှတ်တွေ့ရလိမ့်မယ်ပေါ့နော်ဒါတွေကဒါတွေကိုဘယ်လို create လုပ်လဲပေါ့နော် okay အဲဆိုလို့ရှိရင်ကျွန်တော်အဲ့ထဲမှာမှာကျွန်တော်တို့ကဘာတွေထပ်ပါလာမလဲဆိုလို့ရှိရင်ဥပမာဒီကောင်ဆိုလို့ရှိရင်ဘယ် site ဖြစ်မလဲ okay အဲဒီလိုမျိုးတွေပေါ့နော်ကျွန်တော်မျိုးကျွန်တော်တို့ပင်နေထောက်ဖို့အတော့ကိုပင်နေထောက်ဖို့အတော့ကိုဘယ်လိုမျိုးလုပ်မလဲပေါ့နော်ဒါကတော့ကျွန်တော် wireless point wifi တွေပေါ့နော်โอเคဒီလိုမျိုး create လုပ်တယ်လို့မျိုးကျွန်တော်မိတ်ဆွေတွေကိုလည်းကျွန်တော်ကဒီဟာတွေကိုဘယ်လိုမျိုး create လုပ်အောင်လဲဆိုတာတွေကိုကျွန်တော်တစ်ချက်ပြောပြပေးချင်ပါတယ်โอเคကျွန်တော် normal အဖြစ်တော့ဒီလိုရှိမှာပေါ့နော်လို့ရှိမှာဆိုလို့ရှိရင်ထားပါတော့ကျွန်တော်တို့ကဒီ site ကိုကျွန်တော်တို့ကစပြီး list လုပ်တော့မယ်ကျွန်တော် point to point စပြစ်မယ်ပေါ့ဗျာ point to point စပြစ်မယ် point to point စပြစ်မယ်ဒီကနေပြီးတော့ကျွန်တော်တို့ဒီကောင်လေးကိုတိတာပါအောင်ကျွန်တော်တို့ကထားပါတော့เนาะငါတို့ကအိမ်ပေါ့เนาะအဲဟိုဘက်အိမ်နဲ့ဒီဘက်အိမ်ကို point to point ပြင်မှာပေါ့เนาะโอเคဟိုဘက်အိမ်နဲ့ဒီဘက်အိမ်ကို point to point ပြင်မယ်โอเคဒါလေးကို home one ပေါ့เนาะ home one ပေါ့ကျွန်တော်တို့ office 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 one ဆိုပြီးတော့ထားလိုက်မယ်ထားလိုက်မယ်ဒီလက်လောင်လေးနဲ့ကျွန်တော်တို့က save မှတ်လိုက်မှာ office 1ပေါ့เนาะ office 1ကိုကျွန်တော်တို့ကပြီးလို့ရှိရင်ဒီဘက်ကအိမ်လေးတစ်လုံးပေါ့เนาะအိမ်လေးတစ်လုံးဒါကအရင်ဆုံးကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ sorry เนาะအရင်ဆုံးဘာလုပ်ရမလဲဆိုလို့ရှိရင်အရင်ဆုံးကျွန်တော်တို့က okay အရင်ဆုံးဘာလုပ်ရမလဲဆိုလို့ရှိရင်အရင်ဆုံးကကျွန်တော်တို့က folder တစ်ခုအရင်စောင့်အောင်ပါဗျာโฟลเดอร์คู่อิญสร้างออกมาสรแล้วเรา my place ဆိုပြီးတော့အရင်ထောက်လိုက်ထောက်ပြီးလို့ရှင် add နေမယ် folder နေမယ်ဗောနော folder မှာဘာလဲဗောနော bar folder လုပ်မလဲဆိုတော့ကျွန်တော်ဒီနေ့ testing လုပ်ပြมาတော့ wireless ဗောနော point to point ဗောနော p2p site ဗော p2p site တခုကိုကျွန်တော်ကတစ်ချက်အဲ့ကောင်လေးကို create လုပ်ပြမယ်ဗောနော p2p site လေးကို create လုပ်မယ် okay p2p site မှာဆိုလို့ရှင်ကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုတော့ဒီဘက်အိမ်ကနေပြီးတော့ဒီဘက်အိမ်ကိုကျွန်တော်က point to point site တစ်ခုကို create လုပ်မှာဗျာကျွန်တော်တို့ကဒီမှာလဲကျွန်တော်တို့ရဲ့ office တစ်ခုရှိမယ်ဒီအိမ်မှာလဲကျွန်တော်တို့ office တစ်ခုရှိမယ်အဲ office နှစ်ခုကိုကျွန်တော်တို့ကဈားထဲမှာဟိုဥစားပေါ့နော် local area network ကိုကျွန်တော် wireless တစ်ခုနဲ့ point to point link တစ်ခုဖောက်ပြီးတော့တိဆောက်မှာပေါ့ဗျာဈားထဲမှာကျွန်တော်ဘာ network မှာမလို့တကယ်တော့ဒီနေ့ခင်မှာတော့ငိုးစာကျွန်တော် office လောက်နေတော့မလို့တော့ဘူးပေါ့နော် office လောက်နေတော့မလို့တော့ဘူး internet ရှိနေပြီအတွက်မလို့လောက်တော့ဘူးဒါပေမဲ့ကျွန်တော်ကဒီကိုက wireless network တွေ create လုပ်တာတို့ပါဘူးစသည်ဖြင့်ပေါ့နော် enterprise level မှာဆိုလို့ရှိရင်
CCTV တွေဘာတွေဟို point to point ချိန်ပြီးတော့ပြန်ကြည့်တာတို့ဘာတော့အဲ့လိုမျိုးနေရာတွေမှာသုံးဖို့တော့ကျွန်တော် sample အနေနဲ့ပြတာပေါ့နော်ဒီဘက် office နဲ့ဒီဘက် office ကို point to point list လုပ်ပြီးတော့ချိန်မယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ပထမ site ပထမ site ကဒီမှာပေါ့နော်ဒီမှာပထမ site okay ဟောပထမ site အိတ်ကောင်ကကြတော့ကျွန်တော်တို့ရဲ့ office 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 1ပေါ့နော် office 1โอเคเจ้าเราก็ที่กองโอเคได้มั้ยพี่รู้สินอกตะคู่ตั๋วมั้ยดีหานี้แท้เลิกไล่ออกมาเนาะเกษาไม่ရှိอูดีกองอ่ะอายไม้เลยวะเนาะโอเคไอ้ตอนเจ้าเราอ่ะดีบักมาจ้ะเราเราก็ไปกองนี้ต้องกองมั้ยถ้าว่าโหกองเมนออฟฟิศจีเปียอ๋อ main office จีเอ๊ะมาๆเราก็ต้มมาก็อปรางนี้ซะต้มได้เนาะอปรางนี้ซะต้มได้มั้ยแล้วก็ branch office ป่ะเนาะ B1 ป่ะเนาะ B1 branch office นี่โหเราก็ที่มาท่าได้มั้ยที่มาท่ามั้ยพี่รู้สิยังดีไซน์ตัวเรา list มาป่ะเนาะพี่รู้สิยัง B2 เลขโกจาดอเราB2 เลขโกจาดอเราดีเบ็ดมาท่ามั้ยครับB2 ကိုကြာတော့ဒီဘက်မှာထားမယ် B2 လေးကိုကြာတော့ B2 လေးကိုအဲဒီမှာထားလိုက်မယ် B2 လေးဒီမှာထားမယ် okay ပြီးလို့ရှိရင် B3 လေးကို B3 လေးကိုဒီဘက်လောက်မှာထားလိုက်မယ် B3 လေးကို B3 လေးကိုကျွန်တော်ဒီဘက်လောက်မှာထားလိုက်မယ် okay အဲ့ဒါ B3 လေးပေါ့နော်အာကကျွန်တော်တို့ main office ကြီးရှိမယ် main office ကြီးပြီးလို့ရှိရင်ကျွန်တော်ဒီကျွန်တော် branch 3ခုရှိမယ်ဗောနော် B1 B2 B3 ဆိုတဲ့ branch 3ခုရှိမယ်ဒီ3ခုကိုကျွန်တော်ကဒီဘွားနေပြီးတော့ point to point နေပြင်မှာဗောနော်ဒါကတော့ကို project ပေါ်မူတည်တယ်ဘာလောက်ကြမလဲเนาะဒါမှမဟုတ်လို့ရှိရင်ဒါကျွန်တော်စသည်ဖြစ်ဗောနော်ကျွန်တော်ရုံးရှိရယ် branch office တွေရှိရယ်တိဆောက်တယ်အဲ့ branch office တွေနဲ့ဒီ office နဲ့ကြားထဲမှာကျွန်တော်တို့က car break တွေတိဆောက်မယ်ဆိုလို့ရှိရင်အာကျွန်တော်တို့ကဒီထဲမှာဆိုလို့ရှိရင်ဒီ3ယုံကသူ့ယုံနဲ့သူ့ယုံနဲ့အတူတူချိန်နေမှာဆိုလို့ local network ကနေပြီးတော့သွားလို့ရတယ်ဆိုတော့အကြောင်းပါเนาะအဲ့အဟာလေးကိုကျွန်တော်တို့ဘယ်လို create လုပ်မှာလဲဆိုတော့ local network ပေါ့เนาะ local network လေးကိုကျွန်တော်လုပ်ကြမယ် local network လေးကိုလုပ်ကြမယ်အဲ့တော့ local network လေးကိုဘယ်လိုလုပ်မလဲဆိုလို့ရှိရင်တော့ဒီအားနေပြီးတော့ဒီဘက်ပြီးလို့ရှိရင်ဒီဘက်ဒီ area လေးတခုကဒါ local network မိနေတဲ့ area လေးတခုဆိုဘာဖြစ်လို့ဆိုတော့ဒီကနေဒီကိုလည်း point to point ပြထားမယ်ဒီကနေဒီကိုလည်း point to point ပြတယ်ဒီကနေဒီကိုလည်း point to point ပြထားမယ်အဲ့တော့ဒီထဲက area ကြီးကကျွန်တော်တို့ဒီဟာက local network တခုအနေနဲ့ဒီကောင်ကသုံးလို့ရနေမှာဗျာအဲ့ကောင်ကိုကျွန်တော်တို့ကarea ကိုပဲကျွန်တော်တို့က match လုပ်တော့မယ် area ကဘာအရောင်နဲ့ပြမလဲပေါ့နော်ဒီလိုမျိုးဆိုလို့ရှိရင်ကျွန်တော် area ထဲကအနေထားတွေမြေအနေထားတွေကိုကျွန်တော်ကြည့်ရတာအဆင်မပြေဘူးဖြစ်သွားနိုင်မယ် okay အဲ့တော့ကျွန်တော်အဲ့ကောင်ရဲ့ area နဲ့ပတ်သက်ပြီးတော့အဲ့ကောင် capacity shop capacity က70လောက်ဆိုတော်တော် 70 ကတော့နည်းနည်းပြေးနေရနော် 16 လောက်ဆိုတော်တော်အဆင်ပြေ okay 16လောက်ဆိုတော်တော်အဆင်ပြေတယ်အဲ့ဒါဆိုလို့ရှိရင်ဥမာဒီဥစ္စာကိုပြလိုက်ပြီဆိုလို့ရှိရင်ဒီ file တွေကိုပြလိုက်ပြီဆိုလို့ရှိရင်ဒါကကျွန်တော်တို့ဒီ point to point site ပေါ့နော် point to point site ကိုဘယ်လိုပြောရမလဲကျွန်တော်တို့ဒီကိုလုပ်ငန်းခွင်မှာပေါ့နော်ဘယ်လိုမျိုးပဲဖြစ်ဖြစ်ဒီကောင်ကို create လုပ်လို့ရပါပြီအဲဒါဆိုလို့ရှိရင်ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကိုရဲ့ဟာကိုကို file ကိုဘယ်လိုမျိုးဒီ site တွေပေါ့เนาะဒီ site တွေကိုကျွန်တော် save နေပေါ့เนาะအဲ့မှာ file ကိုကျွန်တော် save တဲ့အပိုင်းကိုကျွန်တော်စဉ်းစားကြမယ် save မယ်ပေါ့เนาะဒီ file ကို save မယ် save place as နဲ့ save မယ်ပေါ့เนาะ save my place တဲ့เนาะ okay save my place နဲ့ save မယ်နောက်တွင် save မယ်ဆိုလို့ရှိရင်ဒီကောင်က KMZ file နဲ့ထွက်တာဗျအဲ့ဒီကောင်က KMZ file နဲ့ထွက်တာဆိုတော့ဒီကောင်ကဒီမှာပဲ save လို့ရလားမသိဘူးsimply as nice okay ဟုတ်ပြီဒီမှာเนาะအဲ့တော့ကျွန်တော်တို့က point to point site ဆိုပြီးတော့ကျွန်တော်စေးတိုင်းပဲဗောနော် camz file နဲ့စေးတိုင်းပဲ camz file နဲ့စေးတိုင်းပဲဆို okay ဒီ site တွေကိုကျွန်တော်တို့က delete လုပ်လိုက်ပါတော့ရပါပြီ
ม่ใช่หรอกโอเคถ้าก็จะนรู้ยังน้องว่าโปรเจกต์ไซส์เนาะโอเคเนาะโอเคถ้าเรียนได้จะนรู้ครีเอทลูกเห็นอะไม่รู้มีครีเอทลูกอะไรสุดอะไรโปรเจกต์จีดีจีดีจะมาปูบีรอโอ้ไม่ก็อร่อยดีจะมาครีเอทลูกอะไรโอเครอเสร็จรอจะนรู้ว่าตีจ่าดีบ่เนาะกว่าเนเน่จริงจริงพี่พี่กูเย่นวอีตคุณลงครีลงมาพี่บ้านเองเนาะไอ้ดอกฉันก็โอเคเพื่อนแม่โอเปนนะเพื่อนนะคุณน้าปีดูปีไซด์เดียวเกมส์ไฟเนี่ยเช่นเช่นแม่สุดเลยถ้าก็ฉันรู้คุณน้าครีลงถ่ายเลยดีไซด์โปรเจกต์ไซด์เดียวเนาะสุดเลยฉันก็ดีวิดีโอจีบีโอจีบีโอกูร้านเนี่ยจีบีโอปาริโอโปรเจกต์เดียวมันเนี่ยอุ้มมาฉันเอาแลนด์ท่าพาวเดอร์เนี่ยมากูตัวไม่แลนด์จะเอาเนี่ยลงนะถ้ามูลชิ้นสาดิพี่มันเอาเป็นเนี่ยพี่กูยังเป็นช่วงงานติดเด็กเพื่อนแม่หาดูลองส์ลงนะกูเอาเทมาอุ้มมากูยังมามาเดียวกูยังลงเงินนั่นเดียวกันในพี่ที่ใส่กูตัวเจเนี่ยกูยังฉันเอาเรียกสวิตช์เดียร์ราวส์เดียร์ฉันเอาพอยน์ดูพอยน์นี่อุปมาตัดเส้นหาเลยเพื่อพี่เรามาตัดเส้นหาเลยเพื่อสาวอุ้ยพลาวแล้วที่จุดหลังจุดพลาวนี่ทำมาตัดเส้นหาเลยส่วนเราจะนอนจะลุ่มอยู่ที่จะเล่าทำมาแต่นี่จะนอนที่กูยังไซส์เดียวลิสเป็นไงบ้างเนาะที่สวยก็รอที่มาทาร่าเลยอุ้มมาที่เบรนที่เบรนทุกคู่มาสุดเลยใช่ที่เบรนมาทาร่าเลยพอยนุ่งไว้ทุกคู่ทาร่าที่มาทุกคู่ทาร่าที่มาทุกคู่ทาร่าเล่นกับลูกพาวทาร่าเลยสุดาเดียวจะนอนแทบอยู่น้องนี่จะเนี่ยแทบอยู่ที่ทำไม่ได้เลยแทบอยู่ตัวเอาไหมรอเสร็จเราจะนอนเล่าเนี่ยไปจะบีอ๋อที่เขาเนี่ยจีบดูเช่นกูโก้ได้กูแกอัดปอมมาเทสต์เองเราจีบอ่ะลูกพี่เนี่ยนี่ก็ช่วยมาอ่ะลูกจีบดูจะมาขึ้นเนี่ย